မင်္ဂလာပါရှင်မင်္ဂလာပါခင်ဗျာစတင်မလာ20ရက်နေ့ထွက်ရှိလာတဲ့သတင်းစာအချက်အလက်တွေရဲ့စေဝင်စားပွဲရအစီအစဉ်ကိုထုတ်နှုတ်တင်ဆက်ပေးနေတဲ့အစီအစဉ်ဒုတိယပိုင်းပြန်လည်စတင်ပါပြီဒီအစီအစဉ်ကိုကျွန်မဂျမင်းနဲ့အတူကျွန်တော်ကျော်စိုးလို့ဖတ်ကြားပေးသွားမှာဖြစ်ပါတယ်ဟုတ်ကဲ့ကိုကျော်စိုးရေးပါများဖတ်ပြမယ်မသိဘူးဟုတ်ကဲ့ပါကျွန်တော်ကဒီ 11 နေ့စဉ်သတင်းစာမှာပါတဲ့သတင်းပေါ်ပေါ်နော်သတင်းသမားများကိုဖန်ဆီးထောင်ကြနိုင်တဲ့ဥပဒေများပြင်ဆင်ရင်ပြည်တွင်းပြည်ပမီဒီယာများဆွေးနွေးဆိုတဲ့သတင်းပေါ်လေးဒီဆွေးနွေးပွဲမှာဒီပြည်ပမီဒီယာတစ်ခုအဖြစ်သက်ဒီ back robber ဆန်းကဒီမြန်မာနိုင်ငံမှာမီဒီယာဥပဒေမဟုတ်တဲ့အခြားဥပဒေတွေနဲ့ဖန်ဆင်းမှုတွေကနေကာကွယ်ပေးသင့်ပါတယ်အခုချိန်မှာလွတ်လပ်စွာထုတ်ပေါ်ခွင့်အပေါ်ကတ်တက်မှုတွေကိုမြန်မာနိုင်ငံမှာမြင်တွေ့နေရပါတယ်ဆိုပြီးတော့ဒီအင်တာနက်ရှင်နယ်မီဒီယာစပုတ်နဲ့ဒီ ယူနက်စကိုရဲ့မီဒီယာတိုးတက်မှုညွှန်ကြားရေးနေပေါ်အခြေခံပြီးတော့သူကပြောလာပါတော့။နောက်ဆက်လက်ပြီးတော့လည်းဒီမြန်မာနိုင်ငံစာနယ်ဇင်းကောင်စီရာကြီးဖွဲ့ဝင်ဦးစောတက်ထွေးရလည်းအီလက်ထရောနစ်ထရန်ဇစ်ရှင်လောကမှာအမြင့်ဆုံးထောင်ဒဏ် 95%ထောင်ချမှုတွေရှိနေပါသေးတယ်။ဇင်းသမားတွေကိုတရားစွဲဆိုရမှာလဲစာနယ်ဇင်းကောင်စီကနေတစ်စစ်ဖြစ်ရှင်းရယူခြင်းမရှိဘဲတရားစွဲဆိုမှုတွေပြုလုပ်နေတာတွေတွေ့နေရတယ်။နောက်ဇင်းသမားတွေဟာအများပြည်သူအကျိုးအတွက်တည်တည်တိုက်တိုက်အကြောင်းအရာတွေကိုရယူတင်ပြပေးနေတဲ့သူတွေဖြစ်တဲ့အတွက်သူနဲ့ပတ်သက်ပြီးမကျေနပ်ချက်ရှိရင်စာနယ်ဇင်းကောင်စီကနေတစ်စစ်ပဲဖြစ်ရှင်းတည်တယ်လို့ပြောတာပါလ
ဝင်ကြီးဦးရဲထုတ်ကအဲ့ဆွေးနွေးချက်ကိုဘယ်လိုပြန်ပြောထားလဲဆိုတော့ဒီစာနယ်ဇင်းသမားတွေဥပဒေချိုးဖောက်တဲ့အခါမှာဖမ်းဆီးရမှာဒီစာနယ်ဇင်းကောင်စီရဲ့ခွင့်ပြုချက်ကိုယူရတာတဲ့ဘယ်နိုင်ငံရှိသလဲတဲ့အဲ့ရှိလို့ရှိရင်အဲ့နိုင်ငံမှာသူတော်မှသွားပြီးတော့မှဒီစာနယ်ဇင်းသမားလှုပ်ချင်သေးတယ်ဆိုပြီးတော့ပြန်ပြီးတော့တုံ့ပြန်ထားတာလဲကြားရတယ်ရှင်ဟုတ်ကဲ့ဒါအစိုးရတွေကနေပြီးတော့ဒီမီဒီယာပေါ်မှာဝင်ရောက်ဆွတ်ဆေးတာကိုဒီစာနယ်ဇင်းကောင်စီကတဆင့်မဟုတ်ပဲနဲ့ဒါလိုက်ဆစ်ဆေးခြင်းဆိုတဲ့ပေါ်တက်ရတဲ့ပုံစံပြောကြားချင်တာပါနော်ဟုတ်ကဲ့ပါကဲအမှားရောနောက်သတင်းလေးတစ်ပုဒ်တော့ဖတ်ပြပါဦးတော့ဒီလူဒန်းစားအများစုနဲ့သက်ဆိုင်တဲ့သတင်းလေးပေါ့နော်ငယ် 7-day daily ဒင်းစားမှာဖော်ပြထားတာ CNG ဓာတ်ငွေတွေဈေးတက်ရင်နဲ့ကားကားတွေပါလိုက်ပြီးတော့ဈေးတက်နိုင်တယ်တဲ့မော်တော်ယာဉ်တွေအသုံးပြုနေတဲ့သဘာဝဓာတ်ငွေ CNG ကိုတဲ့ဈေးနှုန်းနှစ်ဆတိုးမြင့်လိုက်ပါကရန်ကုန်မြို့မှာပြေးဆွဲနေတဲ့ရင်လှိုင်းတွေရဲ့ရင်စည်းကားတွေဟာတဲ့တတ်မှတ်နှုံထားထပ်ပို့ပြီးတော့ကောက်ခံလာနိုင်ကြမှာထာတာဟိုကနေတင်ရရှိတယ်လို့ဖော်ပြထားရတယ်ပေါ့နော်တကယ်လားတဲ့ဈေးတက်ရင်တဲ့အုံနာကတော့ရှိတော့မှာမဟုတ်ဘူးတဲ့ဒီဈေးနဲ့ဘာထူတော့မှာလဲတဲ့အရင်စီးကတူတောင်းမယ်ဆိုရင်လည်းခရီးတဲ့ပေးနိုင်တဲ့နှုံးတာဆိုရင်ဘလို့မှကြိုက်မှာမဟုတ်ဘူးတဲ့ဒီကိစ္စကိုလည်းထိမ့်ထိမ့်သိမ့်သိမ့်လုပ်တက်มาတယ်အုံနာတွေကလည်းနောက်ကျောမှာဘာမှရှိတာမဟုတ်ဘူးလို့အနောက်ပိုင်းခရိုင်မထသရင်လိုက်မှရှိတရားနဲ့အထူးရင်ရင်လိုင်းကပိုင်ရှင်တူကပြောတယ်ပေါ့နော်အဲဒီမှာနောက်တက်ကမထသဘိုလ်ဥက္ကဋ္ဌဦးလဟောင်းကပြောထားလဲဆိုတော့ရင်းစည်းကားတွေနဲ့ပတ်သက်ပြီးတော့တိုင်းဆိုးရရနဲ့သတ်မှတ်ပေးတာပါလက်ရှိ CNG ဈေးတွေတက်မယ်ဆိုတာလည်းသတင်းကြားနေသေးပဲရှိပါသေးတယ် CNG သုံးနေကားရဲ့တက်စီလိုင်းကနဲ့ကုန်ကားတွေမှာ CNG ချပေးထားတာပါဒီလိုတိုးမြင့်ကောက်ခံသွားမယ်ဆိုတာကဘယ်ရင်နေပါမလဲဆိုတာတော့အခုတည်းထိမသိသေးပါဘူးတဲ့ဈေးတက်မယ်ဆိုတဲ့ဟာကိုလည်းစာနဲ့ပေနဲ့မလာသေးတဲ့အတွက်အခုချိန်မှာတော့ဘာမှမပြောနိုင်သေးပါဘူးလို့သူကပြောထားတယ်ပေါ့နော်တဘာဝတငွေ1 kg ဟိုရဖိလစ်ပိုင်မှာဆိုရင် 1300 ကျော်ကျော်ကမ္ဘောဒီးယားမှာဆိုရင် 1300 ကျပ်နှုန်းနဲ့အိန္ဒိယမှာ600ကျော်သတ်မှတ်ထားမယ်မြန်မာနိုင်ငံမှာဆိုရင် 293 ကျပ်သတ်မှတ်ထားလို့အိန္ဒိယချင်းနိုင်ငံတွေထွက်တော့ဈေးနှုန်းညွန့်နေတယ်လို့ပြောရမှာဖြစ်ပါတယ်တဲ့ဒီသတင်းထဲမှာဖော်ပြထားတာပေါ့ကိုကျော်ဆိုးတာရောဘာများဖတ်ပြမလဲမသိဘူးဟုတ်ကဲ့ပါကျွန်တော်ဒီငွေချင်းသတင်းတစ်ပုဒ်နဲ့ပတ်သက်တဲ့ဟာပေါ့လေဒီပြည်မှာနေ့စဉ်သတင်းစာမှာဖော်ပြထားတာပေါ့မူးနေသည့်အနေအထားကြောင့်မြောက်ဒီနယ်ပြစ်ခတ်မှုဖြစ်ပေါ်ရခြင်းဟုနှစ်ဖက်အပွက်စီဆိုပြီးတော့သူကဖော်ပြထားတာပေါ့လေပြင်ပြင်းနဲ့မြောက်ဒီမျိုးစက်တင်ဘာလ19ရက်နေ့ကဖြစ်ပေါ်ခဲ့တဲ့ပြစ်ခတ်မှုမှာပေါ့နေကြာဆောင်တဲ့ DVB ဆိုတဲ့ပုံစံမျိုးအညှိုးတင်းနဲ့ဖြစ်တာမဟုတ်ဘူးလုံခြုံရေးတာဝန်ထမ်းဆောင်နေရင်းနဲ့ဟိုဘက်ကလည်းမူးနေတဲ့အနေအထားမှာဖြစ်တာပါဆိုပြီးတော့ကရင်နေကြာဆောင်တက်မှအကြမ်းဖက်နေနေရေးနဲ့မူးရစ်ဆေးဝါးတိုက်ဖျက်ရေးအဖွဲ့မှဘုံမှုနိုင်မောင်စွာပြောတယ်ဆိုပြီးတော့ဒီမှာဖော်ပြထားတာပါလေစက်တင်ဘာလ19ရက်နေ့မနေ့ပိုင်းမှာမြောက်ဒီမျိုးကြံကင်းရက်ွက်မှာဒီမိုကရေစီအကျိုးပြုကရင်တက်မတော်က DVB တက်ဖွဲ့ဝင်နဲ့ကရင်နေကြာဆောင်တက် BGF တပ်ဖွဲ့ဝင်အကြပေါ့ပြစ်ခတ်မှုဖြစ်ပေါ်တဲ့အချိန်မှာ DKPA တက်ရင်ကဘိုလင်းနိုင်တည်ဆုံးပြီးတော့၎င်းနဲ့အဖို့ပါတဲ့တူတူလည်းမြောက်ဒီဆေးရုံမှာပေါ့လေဆေးကူတာမှုခံနေရတယ်ဆိုပြီးတော့ဒီမှာဖော်ပြထားတယ်
ဖြစ်ပေါ်ခဲ့ရတဲ့ပုံစံအတွင်းမှာဖော်ပြထားချက်အရပေါ့ဒီကေဘီအတက်ရင်ကဘိုလင်းနိုင်တဲ့အဖွဲ့ကတာဝန်ကျင်မဟုတ်တဲ့အချိန်မှာမြောက်ဒီမျိုးကြံခင်းလမ်းမှာအရေးတူစွာတောက်စားပြီးအပြန်မြို့ရင်ရက်တက်ထားတဲ့မော်တော်ယာဉ်တွေကိုသူတို့စီးလာတဲ့မော်တော်ယာဉ်အရှိန်ထင်းတဲ့ပဲဝင်ရောက်တိုက်ခတ်မိရတယ်တဆက်လုံခြုံရေးတာဝန်ထမ်းဆောင်နေတဲ့ အကျိုးပြုကေးတက်မတော့ဒီကေဘီတက်ဖွဲ့ဝင်ပြူဟာမှုဘုံမှုဆွဆိုင်အောင်လဲရဲ့တူစားတော့စားထားခြင်းမှာသူတို့ဖွဲ့အနေနဲ့တက်ဖွဲ့ဝင်များအမှားဖြစ်တော့လဲယခုခက်တော့ပြစ်ခတ်ခြင်းမလုပ်တဲ့ကြောင်းဆိုပြီးတော့သူကဒီပေါ်မှာမှတ်ချက်ပြောကြားသွားတာပေါ့လေဒါတော့လက်ရှိဒီမြောက်ဒီမျိုးမှာဖြစ်ပွားခဲ့တဲ့ပြစ်ခတ်မှုနဲ့ပတ်သက်ပြီးတော့သတင်းရေးသားမှုပေါ့နော်ဟုတ်ကဲ့ပါအမ
ပေါ်ပြီးနားလဲတာတွေ့ရပါတယ်ဒါပေမဲ့ဆန်တဲ့အောင်မိတက်သူမှာတော့ဒီလိုဘာသာရဲ့တွေဆက်တင်ရင်ဘလို့ချိတ်ဆက်မိအောင်လို့သင်ကြားပေးရမယ်ဆိုတာတော့ဆက်လက်ဆွေးနွေးကြမှာဖြစ်တယ်လို့ဦးတင်နိုင်ရဆက်ပြောထားပါတယ်ပေါ့ဒီအင်္ဂလိပ်ဘာသာအနေနဲ့မြန်မာဘာသာကိုပြောင်းလဲသင်ကြားရမှာဝိစာသိပ္ပံတွဲဆိုပြီးအတွင်းနဲ့တွဲတာကျန်တော့မှဖြစ်ပြီးလက်ရှိကျင့်သုံးနေတဲ့ဝိစာသ
so we are pure. The union de Mubamare, Autobala, Dreamer Trashima Pibare, Adi Mujan, Pinya, Winjitana, the union de Madiga, Chicken Pinya, Council, Timbia, Alon, the bottom of Messova, Adi Mujan, that will be the nine and long machine, John Massatin, the Jama Pitero di Mara, Pobia Harrison. Okay, Mash, John Rodi, the Nilu, Papia, and Neve, neither January, same as our way, the new tunnel, the Sabine season, Dudia, and Yanala Yavarishin, DVB go, Jishu Abinab, either Alon, Chizu Demarishin. Chizu Demarakana.